Hello ဒီဗီဒီယိုကအစု February လအတွက်2023မှာ habit လေးတွေကိုတစ်ခု update လုပ်ရမယ်ဆိုပြီးပြောထားတဲ့ဗီဒီယိုဖြစ်တဲ့အတွက်ဒါ second habit ကိုအားလုံးနဲ့ sharing လုပ်လိုက်တဲ့ဗီဒီယိုဖြစ်ပါတယ်ပထမ habit ကတော့ January လမှာစု apply လုပ်မယ်ဆိုတဲ့ habit က toxicity တွေအကုန်လုံး cut off လုပ်မယ်အကောင်းဆုံး atmosphere မှာတက်နိုင်ဆုံးနေမယ်ကိုယ့်အတွက်အနောက်ရှက်ဖြစ်မဲ့ရတယ်အကုန်လုံး cut off လုပ်တယ်ဆိုတော့ဟာကိုသွားရပေါ့ apply လုပ်နိုင်ခဲ့တယ်အခု February မှာလုံးမယ်ဆိုရ habit လေးကိုကြတော့စုကFebruary ကအခုမှမရောက်သေးရနော်မရောက်သေးတော့ဒါပေမဲ့အခုကလေးကစပြီးတော့ဒီအလေးကျင့်လေးကိုလုပ်တယ်ပေါ့ဒါပေမဲ့တကယ်တော့လုပ်ထားတာလွန်ခဲ့တဲ့2ပတ်လောက်တည်းဒီအလေးကျင့်လုပ်တာအဲ့ဒါပါလဲဆိုစုကတခုဆိုအရန်အချိန်ဆွဲတဲ့အလုပ်တခုဆိုအရန်အချိန်ဆွဲတာရေချိုးမယ်ဆိုလည်းအချိန်ဆွဲတယ်တခုထားလောက်မယ်ဆိုလည်းအချိန်ဆွဲတယ် deadline ထိကိုရောက်အောင်အချိန်ဆွဲတာဘလောက်တောင်မှဒီအကျင့်ကစုကိုစိုးမိုးနေလဲဆိုရင်လေအခုမှဒီ2ပတ်လောက်စပြီးတော့ပြန်ပြီးတော့ကိုယ့်အကိုတတိထားပြီးတော့ပြင်းတဲ့အခါမှာဘာမြင်သွားလဲဆိုတော့အော်လို့ငါလို့ပြောတဲ့စကားမတောင်မှအချိန်ဆွဲပြီးတော့မပြောတဲ့အကျင့်တွေအထိပါပါတယ်ဆိုတော့တတိထားမြင်ဥမာတချို့ຢာတွေကပြောလိုက်ရမှာတချို့ပြဿနာတွေကဖြေရှင်းကြောက်လို့ထွက်ပြေးရမှာမဟုတ်ဘူးဖြေရှင်းလိုက်ရမှာပြောပလိုက်ရမှာအချိန်မဆွဲနေရဘူးဒါတွေကိုစုကအချိန်ဆွဲနေကြတာအများကြီးရှိတယ်အဲ့နဲ့ဒီကျင့်ကတော့မနိုင်ပြောရင်လွန်ခဲ့တဲ့တစ်နှစ်လောက်တည်းကိုယ့်အကိုပြင်ကျင်တယ်ဒါပေမဲ့ပြင်လို့မရဘူးဒါပေမဲ့အခုကျတော့စုအခုသုံးနေတဲ့ method လေးကိုအရန်ကြိုက်လို့စုဒါလေးကို share လုပ်ပြီးမယ်စု idea မဟုတ်ဘူးစုဒီ vlog မှာပဲဒီ reels တခုကို share ထားတယ်အဲ့ဒါanti တယောက်ပြောထားတာပေါ့နော်သူကဘာပြောလဲဆိုတော့အရန်ကို procrastinate လုပ်လို့ရှိရင်ねလူတွေရဲ့ body ကတခုခုကိုသူမလုပ်ချင်တဲ့အရာ သူနဲ့ get used to မဖြစ်တဲ့အရာ သူ discomfort ဖြစ်တဲ့အရာဆိုရင်သူက body ဆိုတာကိုယ့်အကို defense လုပ်တဲ့ response ရှိတယ်အဲ့ခါမှာသူ့ကိုကြောက်မဲ့အရာသူ့စိတ်ထဲသူ့ခန္ဓာကိုယ်ကမရင်းနေတဲ့အရာဆိုရင်သူကအလိုလိုကြောက်စိတ်ကထွက်တာအဲ့တော့ဘာမှမလုပ်ဖြစ်တော့ဘူးအဲ့တော့ရပါတယ် next day ဆိုပြီးဖြစ်သွားတယ်အဲ့ခါမှာသူသုံးတဲ့ method ကဘာလဲဆိုတော့သူက1 2 3 4 5အဲ့လို5ခေါက်ရှိရဲဒါမှမဟုတ်5 4 3 2 1ပေါ့anyway that's fine ဒါပေမဲ့အဲ့လိုမျိုးရှိပြီးတဲ့အခါမှာတခါတည်းလှုပ်ချပလိုက်ဆိုတဲ့ method ကိုသုံးတာစုအဲ့ဒီ method ကိုကတော်တော်စုနဲ့အဆင်ပြေတယ်ပြီးတော့နောက်တစ်ခုကစုရဲ့နောက်ထပ် method ဒါကတော့ကိုယ့်ကိုစုနဲ့အဆင်ပြေတဲ့ method ပေါ့နော်အဲ့ဒါနောက်တစ်ခုကဘာလဲဆိုတော့စုအရင်တော့ဆိုလို့ရှိရင်တစ်ခုခုလုပ်ရင်စုကမလုပ်ရင်မလုပ်ဘူးလုပ်ရင်100လုပ်ရင် perfect ဆိုတာထက်ငါဒါလုပ်လိုက်ပြီဆိုရင်ဒါတော့မကြံစေရဘူးဆိုတဲ့သူတွေမှာပါတယ်ပေါ့နော်ဒါပေမဲ့ just do it ဆိုတဲ့သူတွေမှာလည်းပါပါတယ်ဒါကြောင့်လည်းအခုဒီတော်တော်များအလုပ်တွေကပြီးတယ်ဒါပေမဲ့ stay တချို့အရာတွေကအဲ့လောက်ထိအချိန်မဆွဲနေတဲ့အရာတွေအများကြီးရှိတယ်ဒါပေမဲ့အချိန်တွေဆွဲရင်နဲ့ကုန်သွားတော့အခုကျတော့ဘာစဉ်းစားလဲဆိုတော့အခုဆိုရင်စု gym ပဲဆော့အလုပ်ပဲလုပ်ဘာစဉ်းစားလဲဆိုတော့5 4 3 2 1စလုပ်ပြီးတာနဲ့အဲ့ဒီအလုပ်ကိုဆိုအရင်တော့ဆိုရင်ဥမာ gym ဆော့ရဲဆိုရင်တစ်နေ့ကို1နာရီလောက်အချိန်ပေးမယ်ဆိုပြီးတော့အဲ့လိုမျိုးစံနှုန်းထားတယ်ဒါပေမဲ့တစ်နေ့ကို1နာရီလောက်တောင်မဆော့နိုင်တဲ့အားမရှိတဲ့ရက်တွေဆိုရင်ဘာဖြစ်သွားလဲဆိုတော့မဆော့တော့ပါဘူးလေဆိုပြီးတော့အဲ့အချိန်ဆွဲအကျင့်ကိုသတိထားမိသွားတယ်အဲ့တော့ဘာလုပ်လဲဆိုတော့တစ်နေ့ကို1မိနစ်ပဲဆော့1မိနစ်ပဲချွေးထွက်2မိနစ်ပဲချွေးထွက်ဆိုရယ်စိတ်နဲ့စုအခုစပြီးတော့အဲ့ဒီအလေးအကျင့်ကိုစပြီးတော့မွေးမြူတယ်တခါလေရလို့ရှိရင်စာအရန်မဖတ်ချင်တဲ့နေ့ရှိရင်လေ1မိနစ်ပဲစာဖတ်2မိနစ်ပဲစာဖတ်ဘယ်လောက်ထိအဲ့အကျင့်ကိုပြင်လိုက်လဲဆိုတော့စာမဖတ်နိုင် audio ကိုနားထောင်တဲ့အကျင့်ပေါ့နော် audio ဆိုလို့ရှိရင်ကိုကတကူးတကကြီးလိုက်ဖတ်စရာမလိုပဲနဲ့နားထဲမှာအလိုလိုကြားနေရရအဲ့တော့ငါကတရားမှမရရင်မလုပ်ဘူးဆိုတဲ့အကျင့်ကိုဖြတ်ပြီးတော့ဘာစဉ်းစားလိုက်လဲဆိုတော့တကယ်တော့30ပဲရအမြတ်ပဲကွာသိလားအဲ့တော့ငါအတွက်အကျိုးရှိမဲ့အရာလုပ်ကိုလုပ်ရမယ့်အရာကိုငါကဘာတွေအချိန်ဆွဲပြီးတော့အားလုံးကိုဒီနေ့မှmotivate ဖြစ်တဲ့နေ့မှာဒါမှမဟုတ် productivity မြင့်တဲ့နေ့မှာဒါမှမဟုတ်အလုပ်တွေအကုန်လုံးဒီနေ့လုပ်မယ်ဆိုပြီး schedule လုပ်တဲ့နေ့မှာလုပ်နေမှာလားဒါမှမဟုတ်ရင်ရှိတဲ့အချိန်မှာကဲဘလောက်ပဲပြီးဥမာ 100% လုံးမပြီးသွားရင်မှ90%လောက်ပြီးသွားလဲအမြတ်ပဲဆိုတဲ့စိတ်ကိုစုပြောင်းပြန်ထားလိုက်တယ်အဲ့တော့စုကအဲ့လိုထားလိုက်တဲ့အချိန်မှာစုပြောလို့ပြမဟုတ်ဒီတစ်လမှာတော်တော် productivity မြင့်တယ်တကယ်လုပ်နိုင်တယ်အဲ့တော့ဒါလေးကိုတော့ share ရောစက်ထိန်မှာအဲ့တော့ပြောချင်တာကစုလိုမျိုးပဲတခုဆိုအချိန်ဆွဲတဲ့သူဆိုလို့ရှိရင်စုပြောချင်တာတယောက်တည်းမဟုတ်ဘူးသိလားအခုအထူးသဖြင့်ဒီ society ဒီကာလမှာကလူတိုင်းကအ
အရန်ကိုအနောက်ရှက်ဖြစ်ဖို့လွယ်တယ်ဥမာ distracted ဖြစ်ဖို့အရန်လွယ်တယ်ကွာသိလားဖုန်းပဲကြည့်ကိုမှတခုအစာလုပ်တော့မယ် focus တခုလုပ်တော့မယ်ဆိုတခုကိုစိတ်ဝင်စားသွားအဲ့လိုမျိုးတွေ focus တွေကမပြတ်ကြပြီးတော့ focus မပြတ်တဲ့အခါမှာ workload တွေကများတယ် workload တွေကများတဲ့အခါမှာအချိန်ကိုဆွဲနေမိတယ်အဲ့တော့အဲ့ဒီအချင်းလေးကိုအခုပြောသလိုလေး method နှစ်ခုနဲ့ပြောင်းကြည့်တစ်ခုက countdown လုပ်5 4 3 2 1စလို့နောက်တစ်ခုကကျတော့ perfect ကိုမမျှော်လင့်နဲ့ situation တစ်ခုကိုလုံးဝမဆောင်နဲ့ဒါတရားမရရင်လေ90နဲ့ run ဆိုတော့တခါလေရရင်အရင်တော့ဆို business run ပို့ဆိုတယ်တချို့ project တွေဆိုလို့ရှိရင်အကုန်လုံးပြီးမှ business plan strategy တစ်ခုလုံးပြီးမှလုပ်ချင်တာအခုကျတော့ဆိုအဲ့လိုမစဉ်းစားတော့ I always test the water I always test it ဘာလို့လဲဆိုတော့ငါ market ကိုဘာဖြစ်လဲလေစမ်းလိုက်မယ်လေအရှုံးမှမရှိတာဆိုရယ်စိတ်နဲ့ပဲအခုလုပ်တယ်ခုဆိုရင်လေ by the way တရက်နေ့ကစပြီးတော့ Thailand က Lazada မှာ The Miss Spicy ပစ္စည်း official page ကနေပြီးတော့ဆိုဒီကုမ္ပဏီကနေပြီးတော့ဖြန့်ပါပြီဒါ official သွင်းတာပါအဲ့လိုမျိုးတွေ so အဲ့ဒါနဲ့ example ပေးရမယ်ဆိုရင်စုကအစကတော့ကဲဘာဖြစ်လဲတစ်ခုလေးပဲရောင်းရနှစ်ခုလေးပဲရောင်းရဆိုပြီးတော့ထိုင်းမှာဖြတ်မဲ့အရာကိုစုစပြီး strategy လုပ်တယ် strategy က perfect မဖြစ်သေးဘူးဒါပေမဲ့ဘာဖြစ်လဲတတုံးနဲ့တုံး sub run လိုက်တယ်အဲ့ခါမှာထပ်ပြီးတော့ကိုမသိတဲ့ hidden fees တွေထပ်မသိတဲ့ဒီနည်းနည်းလေးကုန်ကျစရိတ်တွေဘယ်လိုများမလဲဆိုတာဆိုအကုန်လုံးကို estimated cost ကိုပို့ပြီးတော့တွက်နိုင်တယ်တခါလေးကလုံးဝသိတဲ့အရာရှိတယ်အဲ့ခါမှာဘာဖြစ်သွားလဲဆိုအရင်တော့ဆိုရင်တော့သူက business plan မျိုးအကြီးကိုဆွဲပြီးတော့ဘယ်ကနေ down စိအောင်လိုက်ကြည့်ပြီးတော့မှတခုကို run တာအခုကျတော့ error တွေများတယ် discomfort တွေဖြစ်တယ်အလုပ်တွေရှုပ်တယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့အချိန်တိုတိုနဲ့အမြန်ပြီးပြီးတော့လုပ်နိုင်တယ်အဲ့တော့I'm really proud of myself at that time လို့ငါကအရင်တုန်းကတော်တော်အချိန်ကိုဆွဲနေတယ်ဒါပေမဲ့တကယ်တော့အချိန်မဆွဲရင်လူတယောက်ကငါဆိုတဲ့လူမှာပဲလွန်ခဲ့တဲ့တစ်လငါနဲ့ဒီတစ်လငါနဲ့မတူပြန်ဘူးပေါ့နော်ဒါဘာလို့လဲဆိုတော့ဒီ habit ဆိုတဲ့တစ်သေးလေးပြောင်းသွားတာပြီးတော့နောက်ထပ်အချင်းတစ်ခုအဲ့ procrastinate လုပ်တဲ့ကိစ္စမှာအရင်တော့ဆိုရင်လေမကောင်းတယ်လို့မပြောတော့ပါဘူးကြိတ်နေတယ်ထားလိုက်တော့မယ်အဲ့အရာတွေအလုံးမဖြစ်ဘူးပြောလိုက်အဲ့ဒါစုမျိုးသားသင်ပေးတာနင်တစ်ခုခုလုပ်ချင်နင်ပြောလိုက်နင်ပြောပြီးရင်လေ reject ကိုနင်လက်ခံနိုင်တဲ့အခြေအနေကိုလုပ်ပေါ့နော်နင်ပြောလိုက်ပြောလို့နင်ထင်တာနင်မှန်တယ်လို့ထင်ပေမဲ့တစ်ဖက်သူကလည်းမှန်နေနိုင်တယ်ဒါမှမဟုတ် situation ကနင်ထင်သလိုမဖြစ်နေတာမျိုးလည်းဖြစ်နိုင်တယ်ဒါပေမဲ့ပြောလိုက်တဲ့အခါမှာအဖြေတစ်ခုရလာနိုင်မယ်အဲ့အခါမှာရတဲ့ result ကိုခံနိုင်အောင်ရှိအောင်လုပ်ဘတော်မှအချိန်မဆွဲနေဆိုဟုတ်တယ်ငါဒါတွေငါသိနေတယ်စိတ်ထဲကသိနေတယ်သူများတွေကိုလည်းဘလို့လုပ်လို့စုကိုယ်တိုင်လည်း vlog တွေမှာပြောနေတယ်ဒါပေမဲ့စုကိုယ်တိုင် apply မလုပ်ဖြစ်တာလည်းရှိတယ်တကယ်ပေါ့နော်အဲ့တော့မှငါတကယ် apply လုပ်ပြီးငါတကယ်လုပ်ပြီးဆိုရင်ဒါတွေကဒီ changes တကယ် habit ဒီသေးလေးတွေက productivity like huge like boost my productivity like you can even see the result သွားသိလား like within a month အဲ့တော့ငါဒီအရောငါ sharing လုပ်မယ်ဒါ favorite အတွက်ကိုငါ sharing လုပ်မယ်ဆိုရယ်စိတ်နဲ့စုလုပ်လိုက်တာ so I'm not really good talker but in this video I think you will get something precious အဲ့လိုပြောပြီးတော့ဒီ video လေးကို off လိုက်ပါရမယ် so thank you so much for watching this video till the end bye